အဲ့ဒါဆိုရင်မိသားစုကောင်းတွေနော်ပေါ်ထွက်လာမှာဖြစ်တယ်ဒီချက်တွေကိုကျွန်တော်တို့သတိရအောင်ဆက်ဆံအားလုံးမတက်ချတာပါ